အမဲထားတဲ့ကာရီပေါက်တာအယောင်တင်မုတ်ချစ်ကဲပေါက်တာစားနဲ့နွေမုတ်လေးတို့ထည့်ပြီးနှံ့သွားအောင်တိတိကျကျနှဲပေးပါမယ်ပြီးရင်တော့အနှံ့ရတာပုံမူပြီးဝင်စီရန်အတွက်နိုင်ဝက်ခန့်နှက်ပေးထားပါမယ်ရှင်မီးပူချိန်ပြင်းပြင်းလေးနဲ့အပူပေးထားတဲ့စီလေးပူလာပြီဆိုရင်တော့ကြက်သွန်လေးထည့်ချပြီးကြော်ပေးပါမယ်ကြက်သွန်လေးတွေခြောက်တွေ့ပြီးတော့မှဒီလိုမျိုးလေးအယောင်လေးတွေအတော်လေးပြောင်းလာအောင်လိုအပ်တယ်လို့ကြော်ပြီးပြီဆိုရင်တော့ခရမ်းချင်ဒီလေးထည့်ချပေးပါမယ်ခရမ်းချင်ဒီဖက်ကလေးတွေတတ်နိုင်သမျှကြည်သွားအောင်ဖိချွေမြူကြော်ပြီးသွားပြီဆိုရင်တော့အသားလေးထည့်ချပေးပါမယ်အသားလေးတွေရဲ့အပြင်ဘက်ကကျက်တဲ့အယောင်ပြောင်းလာအောင်လိုအပ်တယ်လို့9မိနစ်ခန့်လုံးဝကြော်ပြီးပြီဆိုရင်တော့အာလူလေးထည့်ချပေးပါမယ်အာလူလေးထည့်ချပြီးတော့10မိနစ်ခန့်ကြော်ပြီးပြီဆိုရင်တော့ရင်သွေးလေးထည့်ချပေးပါမယ်ရှင်သားလေးနဲ့မြုပ်လူလီးပါရင်လေးထည့်ချပြီးရင်တော့အဖုံးလေးဖုံးပါမယ်အလဲလက်မီလေးကိုလျှော့ပြီးတော့မှဆက်ပြီးတည်ပေးထားပါမယ်ရှင်အဲ့လိုတည်ထားတဲ့အချိန်တော့အတွင်းမှာတော့ဥအောက်ခြေလေးမကက်စီရန်အတွက်လိုအပ်တယ်လို့မကြာခဏတော့နှိပ်ပြီးဖို့လိုပါတယ်အာလူဖက်လေးတွေအရန်ချိန်မသွားစီရန်အတွက်တက်နိုင်တဲ့များငင်ငင်တတာပဲမှုပြီးပါမယ်ရှင်နိုင်ဝက်ခန့်တည်ပြီးနောက်အရေးအပြည့်ကျဲအနေအထားသားရဲ့အပြော့အမာအနေထားအာလူရဲ့အပြော့အမာအနေထားမိမိစိတ်ကြိုက်ဖြစ်ပြီးဆိုရင်တော့ကျင်းတော့တင်ရက်ကလေးတွေထည့်ချပေးပါမယ်အနေငယ်မွေပြီးပြီးရနဲ့ဟင်းလေးကအရသာရှိစွာသုံးဆောင်ဖို့အတွက်တင်ဖြစ်သွားပါပြီရှင်မချောင်းနဲ့နွေးမုတ်ကိုမချောင်းမြုပ်အောင်ရေထည့်ပြီးတော့မှအိုးအဖုံးလေးအနေငယ်ဟဖုံးပြီးအလက်မီလေးနဲ့ပြုတ်ပြီးထားပါမယ်ရှင်မချောက်လေးတွေပြောတော့အောင်10မိနစ်ခန့်ပြုတ်ပြီးပြီဆိုရင်တော့ဆယ်ထုတ်ပြီးအေးခန့်ထားပါမယ်ဆယ်ထုတ်ပြီးတဲ့နောက်လက်နဲ့ကင်နိုင်တဲ့ခက်နွေးအနေထားဖြစ်ပြီးဆိုရင်တော့အယိုးလေးတွေတက်နိုင်တဲ့များကုန်သွားစေရန်အတွက်ဖယ်ထုတ်ပေးပါမယ်ပြီးရင်လည်းထောင်းရလွယ်ကူစေရန်အတွက်မချောက်လေးတွေကိုဖယ်ရွက်ပေးထားပါမယ်ပြီးရင်တော့ငရုတ်စုံနဲ့အနေငယ်စီခွဲထည့်ပြီးတော့မှမမွားလေးဖြစ်အောင်ထောင်းပေးပါမယ်ရှင်
ကျန်တဲ့ငချောက်လေးတွေကိုလည်းဒီလိုပဲဆက်ထောင်ပြီးတော့ပါမယ်ထောင်းတဲ့အချိန်မှာထပ်ပြီးထွက်လာတဲ့အယိုးလေးတွေကိုဖယ်ပေးပါမယ်ရှင်ငချောက်လေးတွေအားလုံးမှားရအောင်ထောင်းလုပ်ပြီးတော့ပါပြီစီပူလာရေးဆိုရင်ကြက်သွန်နီလေးတွေထည့်ချပြီးကြော်ပေးပါမယ်အလဲလက်မီလေးနဲ့3မိနစ်ခန့်ကြော်ပြီးဒီလိုအယောင်လေးဖြစ်လာပြီဆိုရင်တော့စီစစ်ပြီးဆယ်ထုတ်ပေးပါမယ်ဒီတော့ SCO လေးထဲကိုထောင်းထားတဲ့ငချောက်ကလေးတွေထည့်ပါမယ်ကြက်သွန်ဖြူထည့်ပါမယ်စားထည့်ပါမယ် chicken powder လေးထည့်ပါမယ်ပြီးရင်တော့အလဲလက်မီလေးနဲ့ပဲမှွေကြော်ပေးပါမယ်ရှင်15မိနစ်ခန့်အလဲလက်မီလေးနဲ့ကြော်ပြီးဒီလိုမျိုးအချောက်လေးတွေရွှေဝါရောင်ပြောင်းလာပြီကြက်သွန်ဖြူလေးတွေလည်းရွှေဝါရောင်ပြောင်းလာပြီဆိုရင်တော့မြုပ်တီ6အကြမ်းမုတ်လေးထည့်ချပေးပါမယ်မြုပ်တီ6အကြမ်းမုတ်လေးတွေထည့်ချပြီးတာနဲ့မီးဖို့မီးလေးပိတ်ပါမယ်ကျန်တဲ့အပူချိန်လေးနဲ့ပဲမိနစ်ဝက်ခန့်ဆက်လက်မှွေကြော်ပေးပါမယ်ရှင်ပြီးရင်တော့ငရုတ်တီးလေးတွေမတူသွားစေဖို့အတွက်စီစစ်ပြီးဆယ်ထုတ်ပေးပါမယ်ရှင်စီလေးတွေတက်နိုင်တဲ့များကုန်သွားစေရန်အတွက်ဆက်လက်ပြီးစစ်ပေးထားပါမယ်စီလေးတွေလည်းတက်နိုင်တဲ့များစစ်ထုတ်ပြီးပြီးငချောက်လေးတွေလည်းအေးပြီဆိုရင်တော့ချက်တွန်နီကြော်လေးဖြူပြီးတော့မှအရသာရှိစွာသုံးဆောင်နိုင်ပါပြီရှင်